ให้อาเต้นจงมาชีเดเต้นดอลีทองในคุณยาจะจบลอกูซาโยนิลูตาลูมิมยาตะตังเวเราเยกูซาอาตุนโกจะคุณเสบาร์เร่จะนรุเลเวเต้นดอเต้นดามยาบุญเย่นตียาสุดาวปีเลชิบาจะนรุสุดาวเนคาจารอเป็นมาปีเป็นแม่มายาวชินิจาเร่အဝေးရောက်တင်းတို့တင်းသားများတွေ့စေပါမှာတင်းတော်တိုင်းမှာရေရန်စူတောင်းခြင်းအဖြစ်တရိယာလည်းရှိပါတယ်ဆိုတော့ကြောက်ပေါ်ပြလို့ပါတယ်ဒီနေ့အဖြစ်ကျွန်တော်တို့အတွက်အမတန်မှထူးခြားတဲ့နေ့လည်းဖြစ်ပါတယ်ဘာလို့ထူးခြားကြလဲဆိုလို့ရှင်တော့ကျွန်တော်တို့တစ်သက်မှာတစ်ခါကြုံမကြုံနိုင်တဲ့အရာတွေကိုကျွန်တော်တို့ကျေးဇူးတော်ကြောင့်ကြုံရတယ်ဒါကတော့နေ့နေရာပြီးနှစ်ချင်းတာလနာရဲ့ယူဘီလာကြီးကိုကျွန်တော်တို့လာမယ့်ဒီဇင်ဘာ9ရက်ကနေဒီမှာ6ရက်ထိစီကားတိုက်မြဲစွာအနှစ်သာရရှိရှိနဲ့ကျွန်တော်တို့စင်ကျင်းပဖို့ရန်ပြင်ဆင်နေတဲ့နေ့ဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့ပျော်ကြဖို့ရွှင်ကြဖို့ကျေးဇူးတော်ချီးမွမ်းကြဖို့အရေးကြီးပါတယ်။ကျွန်တော်ယူဘီလာနှစ်မှာဘာလို့အပ်တယ်လဲ။တယောက်တစ်ယောက်ခွန်တော်ကြဖို့တရားတရားချစ်ကြဖို့တရားတရားပြပြလေးလေးနေဖို့အကျွေးရရှင်လည်းပဲရှော်ပေးနိုင်ကြဖို့ဘောလေဒါမေတ္တာပြရတဲ့နှစ်ဖြစ်ပါတယ်ဓမ္မယုဂိလာမေတ္တာရာတာပဲရှိပါတယ်ကျမ်းစာကိုလေ့လာတဲ့အခါမှာလည်းပဲဒီလိုပဲကျွန်းနေလည်းပဲဒီယုဂိလာနှစ်မှာဆိုရှင်ခွင့်ရည်တွေများရတချို့ကကျွန်းဘွားနဲ့လွတ်ချင်းပေါ့အခွင့်ပေးကြတယ်အချို့အကျွေးတွေရှော်ပေးကြတယ်ရှင်တယောက်တယောက်မတင်မြတ်တာလည်းပဲဒီနှစ်မှာတင်မြတ်ပြီမှာယူပလာနဲ့ပြီးတာနဲ့တစ်တပတ်ကောင်းဆုံးမိမိရဲ့တက်တာပြောပြမှာစဖို့ဖြစ်ပါတယ်ကျွန်တော်အတင်းချုပ်အနေနဲ့ကတော့နှစ်နေရတော့နှစ်ချင်းတာလာစီမံကိန်းကြီးကိုလည်းပဲရေးဆွဲလည်းရှိပါတယ်နှစ်နေရတော့နဲ့ခါကြရဲ့ဒီနေ့ဆရာကြီးယူရတန်ဘုရားရှင်တို့ပြုခဲ့ပြမှာသာသနာမျိုးစေ့ကိုကျဲခဲ့တဲ့နေ့များကြည်လာနဲ့ဒါကျွန်တော်တို့လည်းပဲတစ်တခါသာသနာပြုသောအသင်းချုပ်သာသနာပြုသောဖွဲ့ချုပ်သာသနာပြုသောနေအဖွဲ့သာသနာပြုသောဒေသန္တရတင်းတော်အသီးသီးဖြစ်ဖို့အတွက်ကျွန်တော်တို့စူးစမ်းအားထုတ်ပါတယ်။ယုံကြည်သူသာသမီများဒီလောကမှာရှိနေကြခြင်းသည်အဓိကဖြစ်သောသာသနာပြုဖို့ပဲဖြစ်ပါတယ်။သာသနာပြုဖို့မှလွဲလို့ပါမှမရှိဘူး။ဘာဖြစ်လို့လဲအတင်းတော်ဆိုတာလူမှုရေးအဖွဲ့လည်းမဟုတ်ဘူးအတင်းတော်ဆိုတာနိုင်ငံရေးပါတီအဖွဲ့ရေးစီလည်းမဟုတ်ဘူးအတင်းတော်ဆိုတာဘုရားရှင်နိုင်ငံတော်အတွက်ကယ်တင်ခြင်းနဲ့ဆက်ဆိုင်သောအဲဝန်ကလေးတရားနဲ့ဆက်ဆိုင်သောဝိညာဉ်ရေးရာနဲ့ဆိုင်တဲ့အဖွဲ့အစည်းဖြစ်ပါတယ်အာမင်ဒါကြောင့်တခြားအဖွဲ့အစည်းတွေလည်းမတူဘူးကျွန်တော်တို့ဘာပဲဖြစ်ဖြစ်တန်နိုင်ဆုံးသာသနာပြုကြမှာဖြစ်ပါတယ်တကယ်တော့နေ့နေရာအတွင်းမှာယုံကြည်သူတန်ခွဲလောက်ရှိတယ်ဆိုတာတကယ်တော့အနည်းပါလေ။တာသနာမပြုကြသေးဘူး။ဒါလည်းပဲခြေနေကြောင့်ဖြစ်ပါတယ်။ကျွန်တော်တို့ရဲ့ဒီနောက်ရှေ့ပိုင်းတက်တာကိုကြည့်တဲ့အခါမှာဒီခက်ဆက်ဆက်ပေါ်တယ်။တော်လိုင်းဆိုရခက်မဆာလာခက်နောက်ဆက်ဆိုရခက်အားလုံးဟာဒါအာနာရှင်ဆန်ဆန်နဲ့ကျွန်တော်တို့ကိုအထုတ်ခဲ့တဲ့ခကြီးတွေဖြစ်တဲ့အကြောက်တရားတော်မူခဲ့ရတဲ့ခေကြီးတွေဖြစ်တဲ့သာသနာလည်းပဲလွတ်လပ်လပ်မပြောရတဲ့ခေကြီးဖြစ်တဲ့ဟိုဟာပိတ်ခံရတရားပိတ်ခံရဟိုဟာမလို့ရတရားမလို့ရနဲ့နေခဲ့ရတဲ့ခေကြီးတွေဖြစ်ပါလေ။ဒါကြောင့်လည်းပဲသာသနာဟာထွန်းကားတဲ့လောက်မထွန်းကားနိုင်ခဲ့ဘူး။ကျွန်တော်တို့လုပ်တဲ့ဥဒါမလုပ်နိုင်ခဲ့ရဘူး။တင်းတော်တွေအနေနဲ့လည်းပဲမိမိတို့မှာလိုအပ်နေတဲ့ infrastructure တွေအဆောက်အဦတွေမြေရရှိရေးဒီလောက်ပဲအာရုံစိုက်ပြီးမှအစာဥကောင်ဆောင်းလို့ပေါ်ရေးကိုရေးကြည့်တာဒနာရေးဒါဒနာပြုဖို့ရေးဟာတော်တော်လေးအားနည်းခဲ့တယ်လို့ကျွန်တော်တို့ပြောရမှာဖြစ်ပါတယ်။ဒါကြောင့်ကိုကျေးဇူးတော်ကြောင့်ဒီမိုကရေစီပြည်ပြောပါမဟုတ်သေးတော့လည်းပဲအနည်းငယ်ဒီမိုကရေစီရဲ့အလင်းရောင်လေးပေါ့လေစပြီးမှတန်းလာတဲ့အခါမှာကျွန်တော်တို့လည်းပဲမမျော်လင့်တဲ့အချိန်မှာလွတ်လပ်ဖို့ခူတာစီနေတဲ့အချိန်ဖြစ်ပါတယ်။တရင်စာတွေလွတ်လပ်လာပြီးပြောတာဆိုတာတွေလွတ်လပ်လာပြီးသွားရလားဒါလွယ်ကူလာတယ်ကျွန်တော်တို့စိတ်တက်ရရလဲနှင်းငယ်စပြီးမှမြင့်တက်လာလူနေမှုအစဉ်တန်းလဲမြင့်လာကျွန်တော်ထင်တယ်တနေ့တော့ခါမှာတော့ဒီတိုင်းတာဆက်သွားရတော့ဒီမှာရှိတဲ့မြို့ကိုပြန်လာကြမှာတော့မသိဘူး
อันนี้จะเราอเมริกันก็ต้องจอดว่ามันทำจริงจันโรดีเลสเซียมีอันนู้นได้หนักกว่าเนาะอาตุนโรลิโอเราเนี่ยนะเสียต้องเสียด้วยมาเราอันนี้เช่นไหนงานเดียวแล้วจันโรจอดได้ตอนไหนเนี่ยลาลาชีจันโรจะบอกมาพี่อันนู้นได้เนาะอาลูตีได้ไหมแต่คุณคุณเลยเนาะแต่เนี่ยทุจริตสำหรับเจ้าเจนนาร์ก็อาลูตีได้ลาบีสุดท้ายจันโรจันโรคุกเรียกอะไรไหมตอนนั้นพี่พูดจะเป็นเสบุพเชลาร์เลย ดาจันโรเต้นโจยเนี่ยทาพิบาลดาเจ้าแต่เสร็จแค่มาเวจันโรขอบยาจันโรก็จันโรเอ็มบีซีเอเว็บไซต์อยู่ในเลจีบาไอเว็บไซต์มาสรุปเชื่อว่าบอกมาปุ่มเดนเนอร์ฟอร์มเลยดิชิบาเลยยูบิลาจะบอกนะดาวเลเวฟอร์มอพีบมาปุ่มไปไลน์เนี่ยสนอจันโรดูอัตเตวิซาเตดูอัตเตฟุซาลีดิบอกไปซาลีดิบอกไปเมย์ดูอัตลูเชนเลเวจันโร ออเดอร์ในบุ๊กิงลงไปบนหลวงดาลูกปารุบอลเลยดาจันโรที่เทศกาลสับกันทีเดียวสมัยตัวบุ๊กชิบาร์เรสครับผมที่นี่เต็มจุดเลยพัตเตอร์พิมาที่ที่ไทยเดียร์ยารีจันโรเซลล์ไปบุ๋ยมีอะไรดีที่ฮะเจนวารีลากาซาพิมาดิเซมาลาที่ฮะอพยพจากลูมิวส์ในดีตันดราอพยพจากเซซิพเวนี่เนี่ยเลยไหมมิมิโรเซมจีเร่ลามยูบลาลิโก จิมบับเวจันโรว่าลูกทาวาเลยแต่จะชูสูตรเซนจันวารีอาซาบิมาลูกจับบาบีจิมบาจับบาบีเจ็บบีซีสูตรเซนว่ามัชลาดีลามาจันโรสจิมบับบาเมก็เชนลูกเกย์โนเซนนอโนยมาลามาจิมบับบาเมอ่าอีเบรล่าสูตรเซนชันดาวน์ลูกเอลบอตีลาเรมาสูตรเซนมียวชันมียวดูเอลซาดกิโลก ก็ยูบิลายูบิลายูบิลาเป็นเสียงจิมบับเวนี่เป็นปาร์เร่จันโรคันบรีเมมาดิเชนเทนโนนี่เนี่ยเราเป็นนี่จิมบับจังเลยรู้ไหมดิเทนโนนี่เลยลูกจ้าวยังมาสนับจิมินายเทนโนซาดิปินเทนโนนี่เทนโนนี่อะไรตีตันตีตันลูกจ้าวแต่ผมเอาที่ยูบิลาเทนโนรู้ด้วยจิโรชิมาเมนี่เป็นปาร์เร่ขนาดสุด จิตุเสียงพามิสอพยาลิกินกุโรชิมเป็นสิ่งเดียวเช่นนั้นจิตุโรชิมมองไปที่นี่ตอนนี้เราเสียงยามีนกปัตตาวุเลกังจิบีเดียนกปัตตาวาพิเอตโตคงอาวุยาชินสิบามีจังอินกปัตตาวุเลตอนนี้เป็นเลสกัตโตคายิสุอิมยาตอนนั้นมาเนลโนยูดิเชมเชสุตังเซกัตไฟอาเมน เดี๋ยวก็คงอายุยืนด้วยเช่นลูกกับเขื่อนจะขันจิงอ่ะอันนี้ลีอาลีเป็นมาจันโอ้อาวุธก็ตัวจิมาเร็วสกัดรบยาตัวค่ะยินเนียยาตัวเชื่อมล้อไปกงรูชาลีงาโกอุกซานล้อชิมัวไม่ลงดีชิมัวก็เลยแต่แค่จันโอ้ดูดี แต่ก็งูมีอะไรบ้างดูยาด้วยไม่โดนชิลเลยไปกงโก้ชาบามีชาบีโอ้โหชาจะไปดีอารมณ์ยาสวาดงารุกโอ้มีแต่เพียงไปกงดีสุขเพียงสักชีชาดอลีดเส้นไหนชีดอปองพอรู้ดีลาวิปุ่นยิ่งเสียงอ่ะรู้กูอ่ะมาไปแต่เพียงรู้ดีลาวิปีนเส้นนิดดูมันจะ งานเนี่ยที่สิจ่ายแต่ยังก็กินสตรีทไอ้น้ำมาคิดว่าเท่ๆไปมาอยากกินเนี่ยในงานนอนได้สักสัปดาห์ที่จะนำข้อยังเนี่ยเราไปมาการเป็นการเราก็สมัครที่สมองเนี่ยที่ชีวิตเป็นตัวบ้าน ถึงครึ่งตัวก็ที่ตั้งนาฬิกาพี่ว่าตั้งแต่ข้ามปีเดือนนับไปมาที่บอกมาชินิจาร์ตั้งนาฬิกาไม่เปลี่ยนตาบาลเลสโลชินยินเนียร์ตัวเชื่อมล้อที่อภิปรายเรื่องจันโรลีลินเนสเซนซาจาร์เรคามาบาริตุยาเลสโลชินตั้งนาฬิกาเรียบัว ที่ตั้งอาเดียร์ด้วยอธิการยี่จีโซงงา
ကျွန်တော်တို့ဆိုလို့ရှိရင်တော့ငယ်ကလေးကငါများတာရမ်းဝါသနာပါကျွန်တော်။တော့မှနေခဲ့ရတော့အကြောင်းဆင်းပြီဆိုတော့တခါတစ်ချောင်းနဲ့ပြေတော့ငါးတောင်များပါ။ဘယ်လောက်ထိငါးတွေနဲ့လုံးပန်းနေရတယ်လဲဆိုတော့ငါးတောင်များလို့ဆိုလို့ရှိရင်တော့ဘယ်လိုနီးတွေလုပ်တယ်လဲ။ကျွန်တော်တို့ကသိတယ်။တခါတော့ငရဲ့ကလည်းရမ်းလေရပဲ။ငရဲ့ကလူကိုနည်းနည်းမများတဲ့လူကိုနည်းနည်းရိတ်မိတယ်ဆိုတော့ပြေးလို့မပြ
ဒီလောကကြီးအတွက်ကျွန်တော်တို့ဖြစ်တယ်။တော့ရရှိတဲ့ငါးတွေဟာလည်းပဲဟာဟိုလူမျိုးတော့အတိတ်မပြီးနေငါတို့မှာငါအများကြီးဟုတ်ပြီဒီတစ်ခါတစ်ခေတ်စားလဲစားမယုံလဲယုံအောင်မယ်ဟာဟုတ်ပြီဟုတ်ပြီဒီကောင်ဆန်ပြမပြီးစီမုံတို့ကတခါတည်းငါ့ကိုတင်းထားမယ်စိတ်ကမရှိဘူး။အများကြီးလည်းဟာငယ်ချင်းတို့လာရင်လာရင်ငါတွေအများကြီးပဲလာ
second book,
တွက်လုပ်ငန်းမစခင်မှာ45မိနစ် power study နေ့တိုင်းနေ့တိုင်းမနက်တိုင်း45မိနစ် power study ပေးတယ်စူတောင်းခြင်းစီဝေးတွေလုပ်တယ်နောက်ပြီးမှအဲ့ဒီမနီလာမှာရှိတဲ့နာမည်ကြီးတဲ့တင်းအောင်ဆရာကြီးတွေဓမ္မမှုတော်ဆောင်တွေတရားပိတ္တခေါ်ပြီးခေါ်ပေးပြီးမှဒေသနာဝင်ငါပိုင်းအဲအဲ့ဒါလိုနေနေသူတို့ကကမ္ဘာနဲ့လုပ်ငန်းနဲ့စားပြီးမှစပြုတယ်လုပ်သားတွေထဲမှာလည်းဘုရားမသိတဲ့လူလည်းရှိတယ်မယုံကြည်တဲ့လူတွေပေါ့နော်ဒါတဖြည်းဖြည်းသူတို့တွေပဲဘုရားအကြောင်းနားလည်ကြတယ်တမန်ကျမ်းစာကျောင်းမှာပြောင်းလဲကြတယ်ပြင်းချင်းနေခံနေကြတယ်တဖြည်းဖြည်းသူကမ္ဘာနဲ့တပြောပြောစရာကောင်းလာဒါနဲ့သူတို့ကမ္ဘာနဲ့ဝင်ဝင်တဖြည်းဖြည်းတိုးလာအရှိတောင်းလာစအားရှနိုင်တယ်တော်တော်များများမှာကမ္ဘာနဲ့ဖွဲ့တဖြည်းဖြည်းသွားချက်ပြီးမှဖွင့်လာတယ်သူတို့ရဲ့တာသနာအတွက်စုဆောင်ထားရရန်ကုန်တယ်ဖြစ်ဖြစ်များလာတန်းကျွတ်တစ်ထင်းမကတော့ရန်ချမ်းတာတဲ့အောင်မြင်တဲ့လူငယ် business တမတယောက်ဖြစ်လာဒီကမ္ဘာများဖြင့်တာသနာပြုဆရာတမတများဆိုတော့သူတို့ရှင်လွတ်နိုင်ခဲ့တယ်ဒါကြောင့်မလို့ business လုပ်ငန်းမှာတော့မှတော့လက်တွေ့မှာဖျားမပါဘူးဆိုရင်ကျွန်တော်တို့လူချင်းနဲ့ချမ်းသာကျွယ်ဝမှုရဒီလိုပဲပေါ့ပညာရေးလောကမှာလည်းပဲကျွန်တော်တို့လိုချင်တဲ့ doctorate levels program တွေပဲဖြစ်ဖြစ်ဘယ်တိပညာဘယ်တပ်ပညာပဲဖြစ်ဖြစ်ဖရားမပါရင်ကျွန်တော်တို့ရဲ့ကြိုးစားထုတ်လုပ်လက်ခံပဲတကယ်လည်းဟုတ်ပါတယ်ဒီနေ့ဆရာဝန်တော်တော်များများ doctor တွေခေါ်တဲ့ဆရာဝန်တွေခေါ်တဲ့ဆရာဝန်တွေခေါ်တဲ့အမလေးသူတို့ရဲ့တက်တာကိုကြည့်ပါဖရားမပါတဲ့တက်တာမှာရှိတဲ့ဆရာဝန်တွေရဲ့တက်တာကြည့်ပျော်တယ်ပါတယ်တောက်တယ်စားတယ်ပါပါတိတ်ခါမရှိဒီတဲ့ကျွန်တော်တို့ရဲ့ဂုံတိတ်ခါမြင့်တင်ပေးမယ်ကျွန်တော်ဘုရားကိုလှပစေမယ်ကျွန်တော်တို့ဘုရားကိုမြင့်တင်ပေးမယ်ကျွန်တော်တို့ကိုအောင်မြင်တော်သူတယောက်ဖြစ်စေဖို့အတွက်ဆိုရင်နော်ဒါခရစ်တော်ရဲ့အလိုတော်ခရစ်တော်ရဲ့နဲ့လျှောက်ထမ်းမှဖြစ်တယ်ဆိုဒီနေ့အတွေ့ရပါတယ်ယောဒာကျွန်တော်တို့လိုပဲမိမိနိုင်ငံကိုထားခဲ့ပြီးတော့သူများနိုင်ငံရောက်သွားတဲ့လူငယ်တယောက်သူလည်း migrant တော့မဟုတ်ပါဘူးသူစွန့်စားပြီးမှလည်းပဲသူများနိုင်ငံအီဂျစ်နိုင်ငံကိုတွားနေတာမဟုတ်သူကမရမကအဖမ်းအဖို့အချုပ်နှုံခံပြီးမှပတ်စံနဲ့ရောင်းစားခံရတဲ့ဂျွန်တဲဂျွန်တယောက်နေနဲ့အီဂျစ်ပြည်ကိုရောက်သွားတာဖြစ်ပါတယ်တော်တော်လည်းပဲသူ့ရဲ့ဘဝတစ်ခုလုံးမှာသူ့အဖေနဲ့နေတဲ့အချိန်တုန်းကလည်းပဲသူဖခင်ကိုမမေ့ဘူးဖခင်ကိုရချစ်တဲ့လမ်းမှာဒုက္ခရောက်တဲ့အချိန်မှာတွင်းထဲမှာရှိနေတဲ့အချိန်မှာထောင်ထဲမှာရှိနေတဲ့အချိန်မှာရောင်စားခံရတဲ့အချိန်မှာကျုံဘဝတခြားအောင်လုံးမှာသူဖခင်ကိုမမေ့ဘူးဖခင်ကိုနေတဲ့အောက်မိတယ်မျက်မှောက်ပြုတယ်ဖခင်နဲ့ဆောက်တယ်ဒါကြောင့်မလို့သူဘဝကိုကြည့်တဲ့အခါမှာသူ့ကိုချုံနှောင်ခြင်းကနေလွတ်မြောက်ခြင်းပေးတဲ့အရာဆုံးရှုံးခြင်းကနေပြမအောင်မြင်ခြင်းကိုရရှိစေတဲ့အရာအနိုင်ဆုံးဘဝနဲ့မြင့်ဆုံးဘဝရောက်ဖို့အတွက်တွန်းတင်ပေးတဲ့အရာသာဝရဖျားဖြစ်ခဲ့တယ်။သူများနိုင်ငံမှာအဂုတ်သူနိုင်ငံမှာဒုတိယအကြီးအကဲတမှုအနေနဲ့နော်သူအုပ်ချုပ်ရေးအရာရှိတမှုအနေနဲ့တိုင်းပြည်ကိုအုပ်ချုပ်ခဲ့ရတဲ့အချိန်ပြားတယ်ချင်းတော့ဒီနေ့ကျွန်တော်တို့ဒီကိုရောက်ရှိလာကြတဲ့မြေကုံမဏ္ဍမတွေဟာယောတကဲတို့ကျွန်ပြည့်ရောင်းစားခံရတယ်ဒီလည်းမဟုတ်ပါဘူးလူကုံကုခံပြမဒီကိုရောက်ရှိလာကြတယ်လည်းမဟုတ်ပါမယမကတခါတဲ့တယောက်ကတွန်းပို့လို့ရောက်လာလည်းမဟုတ်ဘူးကိုပိုင်ဆုံးဖြတ်ချက်နဲ့စွန့်စားပြမကောင်းလို့ရဘဝအတွက်ဘုရားအတွက်အကောင်းဆုံးအချိန်မျိုးဖန်တီးဖို့အတွက်ရောက်ရှိလာကြတယ်လို့ပဲကျွန်တော်ယူဆပါတယ်။ဒါကြောင့်မလို့ဒီနိုင်ငံဟာကျွန်တော်တို့ဖျားရှင်လို့တော်ရှိလို့ကျွန်တော်တို့ရောက်ရှိနေတာဖြစ်ပါတယ်။အမေရိကန်ဆိုတဲ့ဒီပင်လယ်ထဲမှာကျွန်တော်တို့ငါအများကြီးပုံမှုဖို့အတွက်ကျွန်တော်တို့ဒီကိုရောက်ရှိလာကြတာဖြစ်ပါတယ်။ဒီနိုင်ငံမှာဘယ်လူမျိုးပါမှသမရဖြစ်ရမယ်ဆိုတာလည်းရှိမယ်လို့မထင်ပါဘူး။ဘိုးတော်ကလူဖြူတွေသမရဖြစ်တယ်။ဘိုးတော်ကလူဖြူတွေသမရဖြစ်ပြီးတော့အခုလူမဲတွေသမရပြန်ဖြစ်တယ်။အဲနောက်ပိုင်းကျတော့ကျွန်တော်တို့မြန်မာပြည်ရဲ့ဗမာပြည်ရဲ့မြန်မာပြည်ရဲ့အလက်ပေါ်မှာဒီမှာရှိတဲ့ညီကိုတွေပ
ပဲဒီမှာတမရမဖြစ်လာဘူးလို့ဘယ်သူပြောရဲ့တနေ့ကျတော့ဒီမှာကျွန်တော်တို့ပြည်နယ်တွေလည်းအဲ့လိုပဲလူတွေဟာနေနေနဲ့ပြည်နယ်တွေဖြစ်လာတာပဲကျွန်တော်တို့တောင်ပေါင်းမီလီယံတော့ပေါ့တိတ်နဲ့ချီတဲ့မြန်မာလူမျိုးတွေဒီနေ့အမေရိကန်မှာပြည်နယ်မရှိဘူးလို့ဘယ်သူပြောမလဲအကုန်ဖြစ်တယ်အကုန်ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဘဝအောင်မြင်ရေးဒီငါအများကြီးဖန်ပြမှာအမေရိကန်မှာ
Pacific pelaya, buat kerja macam ni. Cenderung, kami memang biu leh, kari nari, timpo bukshir, wina bukshir. Dalam meja mana? Cenderung mission. What is our mission? Cenderung mission apa ni? Aku ngapan kerja. Cenderung ngapan kerja. Cenderung yang cuci leh. Cenderung di tukar pertama uzon kau bayar Amerika yang lain. Session nai cah lian si lara lah. Mereka mereka cina cina dapat nanti bilah kami ada, mana yang lu lu juga. Cina yang cuci dek ya, kalau ke tua buma sun saja, ngapan tu saja, ayam beliau yang cuci lagi. Nacau, amian le panjang, kredit ni tu, amian le panjang. Dia masih dek, kau ni kure wing apa? Oh, nak masih kere, kau tengah ni kau. Kau yang tahu nak, kau mita, kau nengah mila ber, jengar itu yang berat timbu bila, wengar apa nak? Ini kerja biasa. Jine ka, jine aku coba, bama adun dia di lom ni. Ngapio ada tanya lom, adun dia ada tanya lom, adun dia ada tamat dia tanya tesis lom, dah solution lom. Kenapa rugi jine? Ya, tu bimel pergi pilih tanya. Ini kerja nak sambung je apa? อ๋อบุญยาจันทร์เราหมู่กูที่มาเลยไปลูกสองจะบาสุลูก